ธรรมะไม่เสียโชคดีบางตัวเราก็เนาะตระหนักคงต้องวันนี้ดีกว่าเองก็ชอบวันนี้พี่ส่งต่อตีลาดอมยาดูกูเจ้าต้องขายสาวดีในยันด้วยเจสุดอชินอาการมหาปัญญาโมโกเสียดอกพิจิอุปนิทยากันยามาพี่จะเจสีธรรมะแดนที่โมโกยิ่งตาเจ้าในจีนใหญ่ผู้สิบราณามาในกาจูเจสุดอชินธรรมะแดนที่เสียดอกพิจิที่พิทาพิโดมุตโตเชคุมยามาอุชิตาตนาตจาธรรมะสิริยาเสียดอกชินตุมยาโอกาตากรอจูพีนิยาพิอาพิอากรอเลยจาวังสุโอเปเผ่าตะฉันทะโกยะสังตะปิตะพะยาเมสงโดยะระณะตะยาเมสงโดยะระณะตังฆาเมสงโดยะระณะติโหตยะระณะเมตังบะโตเนตะกวาสยาตะกินเจสุชินผิดตอมุตอมะโกสยาโดพะยาจีญันโดอายิมันยิชิโกปุซาผู้เมมันเลยอกะโดจาตอกะมุกุตุกะสิระณะดัตตาปัญญาวิริยะတို့ကြောင့်မိမိတို့ဒီလိုရှိရတောင်းတတော်မဟောမနာမတင်မြတ်နေရာဖြစ်သောနိဗ္ဗာန်တို့၎င်းတထောင်ငါးရာကိလေသာဘုဒ္ဓလောင်ဓာတ်တို့ဤ600ငိယတင်ရာဖြစ်သောနိဗ္ဗာန်တို့၎င်းလောင်စာတည်းမိညာဖြစ်သောနိဗ္ဗာန်တို့၎င်းမိမိတို့ကြောစားစေပွားများစေအားထုတ်စေဖြစ်တော်သာနာတိလာတမထကံစေရနာနဲ့တကွာဝိပဒနာညံတိလင်းမြန်စွာမညံတို့ကျေစုပြု၍နိဗ္ဗာန်တို့မြတ်မပြုနိုင်ကြတိဖြစ်ကြစေလေသောဟံပန္တိတိတရဏိနာတဟအထင်ကတမနာကတံဥပဒထတိလံတမာတိယာမိအရှင်ဖေယဖျားတပိတော်တို့သည်ကိုကွယ်ရာဆုံးတရဏကုံ၃ပါးနှင့်တကား၈ပါးတော်ဥပ္ပတိလာတော်မြတ်တို့ကိုခံယူကျင်တော်သောတိပါဤအရှင်ဖေယ
Siwitan Sasa Manobi Dekhavrahan Nasa Zami Itame Bonyan Bodhi Nyanada Pisayo Hodu Tidrani Nada Tinga Dhammanagadam Bodhata Paramatha Dilam Dhammanarugam Gadawa Abhamadi Na Dhambadita ทันทีอาวัยสาเลจัยอ๋อที่อันนั้นลงด้วยเจ้าที่อาเป็นอันยิ่งจ้าที่นี่พระธรรมยศว่าตาดนารณ์เนี่ยนัทเอาไงชอบใจสิกุยามาดูอยู่ว่าก็จะดึกเดียทั้งตัวอันเสียเช้ากูว่าจะลาบิจอดีเย่ครั้งนี้นัทเอาหน้าเสลี่กู สุไลลานัสเตย์ตนึงเงินเนยมันเดลีดังดีดาจีมราบุรามโยเนยิ่งเงี้ยมโยสักวิยังซาโรมีบินจีวาอุสุซาโรยะธรรมดานิโมยิดาจังได้จีดวนไหนเซนจิมบาบิโลอาดองสุบังวาโตตังกัลลูรามเว สาวสุนันต์เป็นบุญเนี่ยวัดหลวงวับบาดิสาธรรมะเป็นบุญกูยามาบีเอชีธรรมะนี้มันก็ยิ่งจะจังได้จิมยาอีอุจิปรานานายกะในงานโตเอกามากรรมนาสติยามาธรรมกติกาบุษนาฮิตาดาราปีดวงบีบาในเลดารันนับสิรภัยสิเจนยิ่งจามุ อวารดาวขันยิ่งมันได้ดีดังดีดาจีโยนได้ดีดีเยาว์ดีดีจีวาดีดีจางได้ดีดีรนัยปริยาปฏิบัติตาดนาดาวนับยาดูกูโจซาบวมยาอัตุเลสิจักงโดเสารดังอะไรสิมยามยาดูอีพ่อยกันเมตตาเองอวาระยิ่งดูกูขันยิ่งกว่าเดสัตมัดเป็นพิมยาวี อมุสังลุจิมิมยานะตะวันสวรรค์ก็มาบ่าลาสันนิบัตากุโดเชียงบ่าวโดยเบสยาโนกาวขันยุเลวิยาวัสสะปกบ่าวโดยลวดานาวขันยุเอ็งกุสังอาเจมยาวเซนจิมบาบิลวดอธรรมะนิมกุวิบัตนาเดสัตมะเดเวนเสียโลกเดโลกเบทุติยาสกังบวยจี ชาวเยี่ยมยาวตัวนี้อินเนพอนัยตันนิราสวรรค์เนี่ยพิสิลิบาพิเภทราบิบุญญาสิบีลุลายาลุดันจัดอลุสิมยามังมีบาเมียพิจัดออุจจมังอุจจสุดอิสุตัวอิสุเยมีแค่นี้ตัวดองอาโมทาเลียงอุดังเว ตัวสั้นเลยมีดาซูซาดอกงยังเวียมันเดลิมยมังสั้นลู่ตัวนั่นเสะตรงเดินเจ้าเรื่องคนนั้นจะมีเอาจะได้เป็นสั้นในบิสิลิบาลุชินนี่ก็รอพากินยูบามุทาลีมีเข็งจีตัวสั้นสั้นอายุสูงตาคุจอสิยา กูจะเสียขอกูเจียงมันเดลีจินยาคอมดีมิดาสูยังงมยมาสวรรค์ลูรอตรงเดินจันเนงเสียงได้ใครธรรมบุษาลูรอมาตรงจันสุบังตรงเดินมาตรงจันกูจะมีที่มาซาชิลเลนเดมีมากายเลนมาสิเลน มันไม่เลี้ยงมันไม่เลี้ยงอีนั่นเป็นมวยเนี่ยใช่ไหมยังใช่ไม่เนี่ยมา
ဟိစိမျိုးနဲ့ရံကုန်မျိုးဟာဇတပံတာဇံစွန့်လှူတော်မာတိုင်းချက်တို့ကိုလာရောက်တူတန်းတမှုပြုပါတယ်နဖခင်ကြီးဝန်းကြွားယူဆွေမိခင်ကြီးတော်မြင့်မြင့်အမှုထကတမီတော်အေးနန္တာကျော်တရားလွတ်တော်ရှိနေတောင်ကလေးဖန်မြို့မှာဆရာတော်ဥဒိတ်ခာဓမ္မပဇာလူတော်တစ်ဆယ်တင်းချက်ယန်း58ပါးတပါးလင်တထောင်ချက်လေတင်း9000ချက်ရှင်တော်မဏိ128ပါးတပါးလင်5000ချက်6တိန်း4000ချက်26ရက်9လ2024တရားစခန်းအထွက်နေ့အံစွမ်းလူတော်5တိန်းကျန်စုပေါင်းအလူတော်26တိန်း1000ချက်တို့ကိုလူဒန်းတမှုပြကြပါတယ်၎င်းလူရှင်များနဲ့တကွတရားစခန်းဝန်တရားလောအထုတ်ချက်ကုန်တော်ယောဂီပေါင်းတို့တော်ကောင်းတို့နဲ့ယနေ့ယဝေတည်တည်မှာတရားတော်နဲ့ရောက်လာကြကုန်တော့တရားနာပိတ္တပေါင်းတို့တော်ကောင်းတို့ဟာဥစမြပြန်လဲ၍ဂျေဇုဆာဟောကြားရမည်တရားကတော်နိဒာနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခဏင်ခန္ဓာဝကတန်ယုတ်ပါဠိတော်တစ္ဆတန်ယုတ်ပါဠိတော်ဓမ္မတုဂ္ဂနိပါဠိတော်ဝိပင်ပါဠိတော်ဝိတ္တိမထာဂတနမာတိကမာတတိပ္ပံပါဠိတော်နဲ့ဓမ္မပဒပါဠိတော်တို့ကိုအခြေခံ၍ဟောကြားတော်လူဘဝမှာအမျက်ရှာတရားဒေသနာတော်ဤတရားတော်မြတ်ကြီးကိုမောရတိမမနာကြားကြသည်မိမှာတရားမရှင်ဖြစ်တော်မူသောတပ္ပညမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအရဟံစရှိတော်ဂုဏ်တော်တို့ကိုပုံဖော်ပြီးတော်နမောတတတုံးချင်းဖြင့်ညီညာပြပြရှိခိုးကတော်လိုက်ကြရအောင်နမောတတဘဂဝတောအရဟတောတမ္မာတံဗုဒ္ဓတောနမောတတဘဂဝတောအရဟတောဓမ္မတံဗုဒ္ဓတောဟောတရားနာကြားကြတို့တွေပါရှင်တော်မြတ်ဗုဒ္ဓရဲ့လောတော်ကြားကျေးဇူးတော်ရှင်အရန္တတစုဖြစ်တော်မူသောမဂ္ဂဆရာတော်ဘုရားကြီးညံတော်ဦးတိတ်မှထားပြီးဟောကြားနာကြမှဖြစ်လေတော်ကြောင်းဆရာတော်ဘုရားကြီးတတိကုံတော်မူခဲ့တော်မူလနဖျားအစလာတိဆောင်ပုတ်လင်္ကာနှင့်အဝိဇ္ဇနတနာယင်္ဂအစလာတိဆောင်ပုတ်လင်္ကာတို့ကိုညီညာဖြတ်ဖြတ်ရွတ်ပတ်ပူဇော်ပြီးတရားပွဲဆက်လိုက်ကြရအောင်မူလနဖျားဒေသနကုလေကုအလောအင်္ဂါစနပတယကိုမြာနေတောင်းမစနယမူလဝတ္တံဝနေကာလတောင်းပြချင်းယာနစေဣရှိတွယ်ကိုအလွယ်ကြမတိစေအတိတန္တရာမလွချောင်းတိအဝိဇ္ဇာနေတနာယင်ခံသသတိဟံကံကြောင့်နိုင်ယုတ်နိုင်ယုတ်ကြောင့်ကံအဖန်ဖန်ဖြစ်ပြန်ဤအလျောမြတ်မာတရားသတိမြတ်ကထင်ရှားပြုပြင်စီရင်ဖန်စဉ်အကြောင်းရင်ကြောင့်လုံနဲ့များစွာတတဝါတို့ဖြစ်လာရမို့မဟုတ်ဉာဏ်ဖြင့်ရှုရမြောတာတုတာတုတာ
ကာလမလောက်ချီကလေးချတာမြတ်တတော်ဣရိယာပုတ္တဖြင့်စေချမ်းတတလူတိုင်းပြောကြလက်တံဖြစ်တော်တရားဓမ္မကိုအယံတပါစေမတော်ပဲဆက်လက်နိုင်မှတ်တမ်းနဲ့ကြပါပြီ။တဝလုံးတရားနာပိတပေါင်းတော်ကောင်တို့တရားဓမ္မနာကြားပြီးကြိုးစားပွားများအားထုတ်နေကြတယ်ဆိုတာကတခြားလိုချင်လို့လားနိဗ္ဗာန်လိုချင်လို့လားနိဗ္ဗာန်လိုပါဘူး။ဒါနိဗ္ဗာန်လိုချင်တယ်ဆိုလို့ရှိရင်နိဗ္ဗာန်ရခြင်းအထောက်ပံ့ဖြစ်တဲ့အကြောင်းတရားတွေကိုရအောင်ယူတတ်ဖို့တော့လိုအပ်လိမ့်မယ်လို့မယ်မနော်။အမှန်ဘုံဘဝတရားခန္ဓာမအေးစေးနေနေတာ။ဟာကြည်မာတော့ခောက်တော်ပြီ။ဘုသူမြတ်တက်မှာလဲဆိုကြည့်ရ။ကျဲတော့ဘယ်သူမှလက်တက်မလားနောက်ပိုင်းကျကိုစီရရောက်လာတကားလေးလာခေါပြီးရောက်လာဥဒိတ်ခါလေးအဲဥဒိတ်ခါရဲ့အကျင်လျာဘုံဘွားသူ့တဘောကြပါလဲဆိုရှင်တကယ်ပြောဆိုဘုံဘုံတို့ဖုံးနဲ့လှမ်းပြီးတော့အရှင်ပါဦးစင်းလေးဖေဟာဒီနေ့ညတရားလေးတက်ပြီပါဗျာပြောရင်ရတယ်ဒါပေမဲ့ तू ကတကားကိုလာခေါတူကိုယ်တိုင်လာပြီးတော့အပင်မန်းခံပြီးပြောရှာဥဒိတ်ကလေးအကျင့်ကပါလဲဆိုတော့သူကဂရုခါရဝလီတော်များများလေးတွေ့ရတယ်။ဟာနောက်တက်တဲ့ဓမ္မဂရိကလေးတွေကစအကုန်လုံးအဲ့အတူလေးတို့များများယူတတ်တယ်။ယူတည်ရတယ်၊ကန့်ရှင်းရတယ်။အဲ့ပုံစံမျိုးလေးဖြစ်သွားဆိုတာဟာကောင်းတာပေါ့။ကိုကပါဆိုမြင့်မြတ်တော်တရားဟောနေလို့ရှိရင်မြင့်မြတ်တဲ့စိတ်ဓာတ်ကိုထားခြင်းနဲ့ဆိုကြကိုယ့်ရဲ့တဏ္ဍမှာရှိနေအတ္တမန္တနာသဘောတရားလေးကိုခြေတုပ်ပစိုးမွေဆွဲကျိုးပုံစံမျိုးနဲ့ထားတတ်ရတယ်။မဟုတ်တဲ့ခါလေးသူခမရဩဆရာတော်လာမယ်ဆိုတော့အမနေ့သူကမျောလဲဟိုပြည့်ရတီပြည့်ရမော။ဩအကြောင်းမမလက်ခန္ဓာပြင်းစံမော။အဲ့မောနဲ့ကြားရမှာဖုံဖုံစီရောဦးစင်လင့်ဖျား။ဒီညာတရားလေးကိုကုညီတက်ပြပါဖျား။ဖုံးနဲ့လမ်းလျှောက်ရတယ်။ဒါပေမဲ့သူကဖုံးနဲ့လမ်းလျှောက်သူကရင်ပြေးတခေါက်နဲ့ရောက်ချလာ။နောင်တော်ကြီးရဲ့လှုပ်ပါဦးနောင်တော်ကြီး။ဟောမတရားတက်မဲ့ပုဂ္ဂိုလ်မရှိဘူးတဲ့။တရားဟိုပြီးခဲ့ပတ်ကပုံစံမျိုးနဲ့တက်ရမယ်ဆိုပြီးပြောထားတဲ့။ဦးစင်းလေးတွေမေးကြည့်ရတယ်သူကနှလုံးတွန်းထားမရှိဘူးတဲ့။အဲဘာဟုတ်မှမသိဘူးတဲ့။အဲ့တော့နောင်တော်ကြီးပဲတက်လဲဦးတဲ့။အဲ့တော့တကယ်ပြောလို့တက်ပြန်တော့လေလောက်ရတာပဲ။မတက်ဖက်နေတော့မလောက်ရဘူးနော်။အဲ့တော့ဟိုဖုံးဖုံးလာပြီးကွင်ကြီးတောင်းတဲ့အတွက်ဤကဲအစိုးရတက်လိုက်ပါမစောတင်ကောင်းမြေမြေရုံတက်တာ။တငောင်းတော့ဘယ်ညီလားမညီလားတော့မသိဘူးနော်အမြင်မှန်ယုံပြီးတော့တက်လာတာအဲ့ဒါနဲ့ဒီကမြလာပြောကြမောကြဩသူမောတာဟိုသူရဲ့ဖုံးမွေးရဲ့ဟောကြားခြင်းအကြောင်းပြောမောတော်မယ်ဆိုရင်သူမောတာရဲ့အခါတရားပွန်တပုံတော့မမိပါဘူးသူကမြလောရတာအကြောင်းအတွက်လည်းလောရဟောမနေ့ပြန်ဝါစောတငန်းကပ်ဖို့တည်းပါလေလောရတာနဲတာပေါ့ဩစွန်သာကြွမနေ့ကစွန်ကြွလဲညင်ညင်ကိုမတရားဟဲလိုဟဲ့လေနဲ့လုံနေရတာ။ဩတနာစရာကောင်းတာလို့။သူများတော့ဆွမ်းရဝနေသူကတော့မကြိုသေးဘူး။ဟဲ့နော်။အေးဘာပဲဖြစ်ဖြစ်ပါပါဟိုမေတို့ဖေတို့ဒီလိုတရားစကဝင်တဲ့ကာလတစ်ခုမှာတရားနာရယူလည်းနတ်စီရင်တယ်။တရားအဋ္ဌညာနေတယ်။ရအောင်ဆိုပုံစံမျိုးနဲ့နာတတ်ဖို့တော့လိုအပ်မယ်လို့မှတ်မယ်နော်။မကောမှတ်မိလား။ဖုံးဖုံးတို့ဟောတဲ့တရားတွေအောင်မှတ်မိလား။ကဲဒီကနေ့ညကြောညာထားတဲ့တရားနမပြောဘာပြောတချို့ဘာစောင်းလာလို့ကြီးတယ်ဟုတ်ပြီနော်လူဘဝမှာအမျက်ရှာပြောအောင်ဘဝမှာအမျက်ရှာခါဘာမှာလူရည်တယ်မြားကြီးမရှိလားရှိလားကိုယ်ကိုယ်ရာဘာသာဆောင်လည်းမရှိလားရှိလားအဲ့လူတွေမြားကြီးတဲ့မှာကိုကပြောမှဆိုရှင်လူတဲကတော့တူပါပဲဒါမဲ့လူထက်တာတဲ့လူဖြစ်သွားရင်တော့မကောင်းမလားကောင်းလားမကောင်းလားကောင်းလားရှင်ပြလူထက်တာတာနတ်တွေပြန်မာရွေးကြရရှင်ပြကျမလူထက်တာတဲ့လူဆိုအမှန်ပြောမှဆိုရှင်ပုရုဇဉ်လူတွေထက်တာတဲ့အရိယာဖြစ်သွားရင်ပို့ပြီးတော့မကောင်းမလားကောင်းလားမကောင်းလားကောင်းလားဘဝကိုဘယ်တော့မှစိတ်မချနဲ့လူဖြစ်လူခံတာတော့ရနေပြီဒီခန္ဓာကြီးရပြန်တော့လဲကျမ်းမာရနှိမ့်ဆက်ဟုတ်ပြီလားဖေးမျိုးမျိုးဓာတ်မျိုးမျိုးအန္တရာယ်မျိုးမျိုးယောဂအမျိုးမျိုးရှိနေတာအဲ့တော့စိတ်ကြလက်ချကြီးတော့မနေကြနဲ့
ဟုတ်နော်ဘဝကဘာမှအာမခံချက်မရှိဘူးအတရားနာပြရဖုံဖုံတို့ရဲ့ခန္ဓာကိုယ်ကြီးကိုဖုံဖုံရင်ကပြောခဲ့ပြပါတယ်လောကဖိတ်စာမင်္ဂလာဆောင်ဖိတ်စာရှင်ပြုပွဲဖိတ်စာစွမ်းကျွေးဖိတ်စာစတဲ့ဖိတ်စာတွေမှာရက်ဆွဲပါတယ်လို့မပါဘူးလားပါလားအတရားနာပေဖုံဖုံတို့ရဲ့ခန္ဓာကြတော့ရက်ဆွဲမပါဘူးရက်ဆွဲပါရဲ့လားမပါဘူးဗျာဒေရဲ့ရောတိရလဲတိရပါဘူးဗျာဘုရားရှင်ကိုယ်တော်မြတ်ကြီးဟောထားတယ်ဇီဝိတံဗျာတိကာလောစာဒီယာနိကေပဏ္ဏဂတိပြင်စေတေဇီဝလောကတမိန်အာနိမိတ်တနာနာယရိခြေသားတို့ကြီးလူဘဝလူခန္ဓာရရွယ်ကွယ်ငါးပြာယံကာမဂုဏတို့မှာပျော်နေနေတဲ့လူဖြစ်ရှုံးမယ်တဲ့။ဘာဖြစ်ရှုံးပါ?ဖြစ်ရှုံးပါဗျာ။ပြောလိုက်ပါလိုက်မော်လိုက်ကြွားလိုက်စားလိုက်တောက်လိုက်ဒီလိုလေးနဲ့နေလို့ရှင်ကို့မှာဘာတိညာမှလည်းမရဘာတရားမှလည်းမရဆိုတာလူဖြစ်ရှုံးတတ်တယ်လို့မှန်မနော်။ဇီဝိတံဗျာတိကာလောဇာတဲ့။ဘယ်တက်ဘယ်ရွေးမှာတရားမဲဆိုလည်းမတည်ဘူး။ဘယ်လိုနာယောဂမျိုးနဲ့တရားမဲဆိုလည်းမတည်ရအောင်။နေတည်မဲညာတည်မဲဆိုလည်းမတည်ရအောင်။ဟုတ်လားမနေရတာအကောင်းကြီးဒီကဖြုတ်ဆိုတည်ဒီနေ့ရအကောင်းကြီးမနေဖြုတ်ဆိုတည်ဒီလိုတည်ကုန်တဲ့လူတွေလောကမှာများရင်မရှိလားရှိလားတရားနာပြီးကျောင်းနေပဲတငယ်ချင်းတွေလိုက်ကြည့်လိုက်နော်ကျောင်းနေပဲတငယ်ချင်းမှာကိုကျောင်းတက်တော့အယောက်20ရှိတယ်ဆိုတော့တငယ်ချင်းတွေလိုက်ကြည့်လိုက်အခု9ယောက်လောက်ကျန်ကိုကန်ကောင်းတယ်မရှိကြတော့ဘူးဖုံဖုံတို့တောင်းအောင်မှာပဲဖုံဖုံတို့ကျောင်းတက်တော့ဆိုတခြင်းစရှိရောအယောက်20အမျိုးပေါ့ကွင်ကွင်ဝတ်တော်ပြောမယ်ကွင်ဝတ်တော်ဖုံဖုံတို့14ပါ14ပါမှာကြည့်လိုက်ရရှင်ဖုံဖုံတို့ကအော်ခုလိုက်တော့လိုက်တော့လိုက်တော့ကျေတာကံကောင်းစွာနဲ့တပါးပဲကျန်ဒီတပါးပဲကျန်နေအဒီတပါးတော့ကံကောင်းစွာနဲ့ကျန်တာနော်ဟုတ်ပြီလားမင်းရဲ့ဒါအမေတို့အားလုံးသိပြီးသားပါနော်အဲ့တော့ကျောင်းနေပဲတငယ်ချင်းနဲ့အများကြီးလိုက်တွေ့ကြည့်လိုက်မရှိတော့တဲ့လူတွေရဲ့ကြားမှာမရှိတော့တဲ့အပေါင်းတင်တငယ်ချင်းတွေရဲ့ကြားမှာကိုကရှိသေးတယ်ဆိုတာကကို့အတွက်ကံကောင်းခြင်းလက်ဆောင်လို့မှတ်လိုက်။ဘာလက်ဆောင်တော့။ဘာလက်ဆောင်တော့။ကဘာမှာလူရည်အများကြီးတော့တက်ဖြတ်သွားတဲ့ကက်ယောဂါဆိုကြီးကလည်းလွတ်ခဲ့ပြီ။ဟဲ့နော်။ကိုဗစ် -19 ဒီဘာနဲ့ရှုပ်လာပဲ။အဲ့ကယောဇာကကျိုးစီကလွတ်ခဲ့တယ်။ဩငါတို့ယောဂဆိုရလွတ်ပြီးမသေးတော့ဘူး။စိတ်မချနဲ့။ဟနာကို့အတွက်အကျိုးမြတ်ဖြစ်စေတဲ့အယုတ်လောက်ကလေးကောင်းကောင်းလေးလှုပ်ထားလို့ရတယ်။အချိန်တိုင်းအချိန်တိုင်းတန်ဖိုးရှိအောင်နေတတ်ဖို့လိုတယ်။အခုလူတွေပြောကြတာမနေ့ပိုင်းကောင်းကောင်းမွန်မွန်လေးကောင်းရတွေ့ရကြုံရဆောင်းရဟေးဒီနေ့မနေ့ဟန်ကြတယ်သူကကောင်းလိုက်တာ Good morning အဲလာပြီ။ဟဲ့နော်အော်နေ့လည်းပဲကောင်းများတော့မင်းကောင်းလိုက်တာဟုတ်လား good afternoon ဟဲ့လာပြီနော်အညတစ်ပိုင်းကျတော့ good evening အမေညကျကောင်းမွန်ရဲ့တော့လဲ good night အမေအဲ့ဒါကြီးကျတော့လာပြီးပြောတတ်ကြတယ်အဲတရားနာပဲလုံကားစင်စင်မှာကြည့်ခြင်းကိုယ်ခန္ဓာထဲမှာလောဘရဲ့နှိပ်စက်ချက်ဒေါရမောအစတဲ့ကိလေသာ၁၀ပါးတို့ရဲ့နှိပ်စက်ချက်မခံရတဲ့ကာလမနေ့ပိုင်းမခံရဘူးဆိုလို့ရှိရင်ဒါကို့အတွက်ကိုမောင်းနေမယ်ကို့တော့ဘာလို့ဖာပြောอ่ะမသိဘူးသူများပြောလို့ပြောတာကွာအင်္ဂလိပ်ကိုမတတ်ဘူးတကယ်အင်္ဂလိပ်ဆိုဖောင်းဖောင်းတော့ဘာမှကိုမတတ်တော့အေးဆိုလေတော့ကွာပြီးဆိုဗိုက်ကြီးတယ်တော့ပဲတည်တာအခုတရားနာပြတဲ့ဆိုရင်အင်္ဂလိပ်တွေမတတ်ဘူးလားတတ်လားဟုတ်ပြီနော်အဲ့တော့ကိုမောင်းနေနဲ့ကောင်းတော့ညာခင်အနန္နခင်အောင်မတိပါဘူးတရားလဲကောင်းတော့အနန္နခင်ဘာလို့ကောင်းတော့အနန္နခင်လို့ပြောရမလဲကိုယ့်ရင်ထဲမှာလောဘတွေဒေါသတွေဖြစ်လိုက်ဆိုနိုင်အောင်တိုက်နိုင်လို့ဟဲ့နော်နိုင်အောင်တိုက်နိုင်လို့ကိုယ့်အတွက်ကောင်းတော့အနန္နခင်လို့ခေါ်တယ်အဲဒီနေရာမှာပဝန်းကျင်စွာအကြောင်းပြုပြီးတော့ပဝန်းကျင်စွာအပြောအဆိုမျိုးမျိုးရှိတယ်ကြားတာမျိုးမျိုးလည်းရှိတယ်ကိုယ့်အတွက်စိတ်စင်ရဲစီတတ်တဲ့စကားမျိုးဆိုကြားတော့ကြားတယ်မကြားတယ်လို့ ਆ နေလိုက်အကောင်းဆုံးပဲဟိုင်နော်ကျေလေဘုရားရှင်ကိုရမြတ်ကြီးမန္တနိပုန်နိမရေယောက်ျာဟောဘုရားเจ้าတော့ရောက်လာပြီးတော့တမန်တော်လုံးဆဲတာလက္ခရှင်ကြီးဂေါရမဘာကြီးညာမြို့မြို့ဆိုင်တွေကိုစုံးတယ်ပဲ
စိတ်ဓာတ်ဘုရားတခွန်းမှပြန်မြုံငြိမ့်နေတာပြန်မြုံနောက်ရသူကစင်းစင်ပြုံးရံတွေညောင်းလာမောလာမောလိုက်တော့ပေါ်ပြီးဇာနုတော်နိပုံသားလောင်းနေနော်အဲပြောပြီးရှင်ကြီးကောဓမာတဲ့ကျွန်တော်တမနှလုံးပြောနေတာဆင်းနေတာတဲ့ရှင်ကြီးကောဓမာကျွန်တော်တခွန်းမှပြန်မပြောဘူးလေအဲ့တော့ရှင်ကြီးကောဓမာကြုတ်ကိုကြောက်နေတာလားလောပြီးသုံးလောကတော်တဲ့ဘုရားရှင်နော်ကျုပ်ကိုကြောက်လို့လားတဲ့။အဲ့ဘုရားကပြောတယ်အေးတဲ့ကြောက်တာမကြောက်တာခဏထားအောင်ကွယ်မကြောက်ပါဘူးလို့ပြောရင်လည်း तू ကဒေါရဖြုတ်မှာ။ तू ဒေါရကိုလည်းဘုရားမဖြစ်အောင်ထင်းလိုက်တယ်။ဟနော်အေးကြောက်တာမကြောက်ခဏထားအောင်ကွယ်မင်းတို့ငါဥပမာလေးတစ်ခုပြောမယ်ကွယ်။ဟာပြောပါတယ်အရှင်ဘုရားပြောစကားနားထောင်ဉာဏ်နေရတယ်။အေးကွယ်တဲ့မင်းအိမ်မှာဧည့်တွေလာဘူးလားတဲ့။ဟာလာဘူးတာဘောတဲ့အိမ်ဆိုဧည့်တွေရှိရဘောတဲ့။အဲ့ဒီလာရီဆိုကွယ်မင်းအဲ့ဒီကိုအဲ့ဝတ်တရားကြည်ဖွန်စွာနဲ့လက်ဖတ်တုတ်ကလေးတွေမန္တလေးထုံးမုံလေးတွေဟုတ်လားမှန်ပါဗျာဟုတ်ပြီနော်နေမဆိုင်စတဲ့ပြချကျွေးဘူးလားလို့မမေဘူးလားမေးလားဟာကျွေးတာပေါ့တဲ့ပြောပြီအေးကွယ်အဲ့ကျွေးလိုက်တဲ့စားစာကိုကွယ်တဲ့အဲ့ဒီကမစားဘဲနဲ့အချိန်တန်လို့ပြန်သွားပြီဆိုလို့ရှိရင်အဲ့ဒါဘသူစားလဲတဲ့မေးတာဟနော်အဲ့ဘသူစားမလဲဘသူကသူမစားရင်တပြည့်စားမှာပေါ့တဲ့အဲ့ဒီမှာစားမတော့ဆိုတော့လကလွန့်ပြန်နှမျောစရာကောင်းတာလေကွန်စင်းတော့ကြည်ရကြည်နေခွေးကကုကတော့ဈေးပိုးပြီးတော့မကျူလာကြည်လားလွန့်ပြပါဆိုတော့တော်တော်လွန့်မဲ့ပုံကခက်ရှာရှာဟုတ်ပြီနော်အဲ့ဆိုတဲ့ဟောပြောမဆိုခြင်းအဲ့ဒီမှာစားစင်ကိုယ်ပါတော့စားမှာပေါ့တဲ့အေးကွယ်မင်းကလည်းငါ့ကိုတမနှလုံးဆဲနေရကွယ်အဲ့တော့ငားလဲဧည့်တယ်กว่าတဲ့အဲ့တော့ငားတော့မစားတော့ဘူးတဲ့ပြန်တော့မယ်ငားတော့မစားတော့ပါလေဟုတ်ပြန်တော့ရေဆိုတော့တွတ်တူမစားအောင်လားစားလားမစားအောင်လားစားလားအဲ့ဒီလိုပဲတရားနာပြေတော့လောကဥပမာကြည့်မယ်ဆိုပုထုဇဉ်လောကကြီးမြင်မှုအကြောင်းပြောအကောင်းမြင်လဲရှိတယ်လို့အဆိုးမြင်လဲရှိတတ်တယ်ညာတော့ဗျာကောင်းမြင်ရှိတဲ့ပုဂ္ဂိုလ်ကတော့မေတ္တာတပြည့်ဝတဲ့ပုဂ္ဂိုလ်ကအမြဲကောင်းမြင်ရှိတယ်။မေတ္တာမပြည့်ဝတဲ့ပုဂ္ဂိုလ်ကမလေးတခါလေအတ္တမနဲ့ကြည့်ရကိုယ့်ကိုယ်ကိုအထင်ကြီးနေလို့ရှိရင်အဲ့ဒါအစိုးမြင်ကတို့လွှမ်းမိုးတော့မယ်။အစိုးမြင်လွှမ်းမိုးပြီးအစိုးကြိုက်လွှမ်းမိုးတော့သူ့ရဲ့ပါးစပ်ဖြားလည်းအစိုးကြီးပဲထွက်လာတော့မှာ။တတိသာဟနာမြင်းနေတာကြားနေတာအဲ့လောက်မဟုတ်သေးဘူး။ပါးစပ်ဖြားထွက်သွားပြီဆိုရှင်ပဝန်းကျင်စိတ်ထိကဲ့မှုလည်းအများကြီးပြေးတာ။ကိုကိုကိုလည်းအပြစ်တွေဖြစ်သွားတယ်။အဲကြောင့်ပါးစပ်ဖြားကိုတအားတတိထားရတယ်။ပြောစာကြီးပြောပါတရားနဲ့ပတ်သက်ပြီးပြောပြလိုက်။သူများငြိမ်းချမ်းရေးနဲ့ပတ်သက်ပြီးပြောလိုက်။ပူလောင်ရေးနဲ့ပတ်သက်ပြီးဘယ်တော့မှမပြောနဲ့။မြင့်မြတ်တဲ့လူသားဖြစ်ခြင်းနဲ့ဆိုအဲ့အခြေခံအစားအမ။ဒေါ်ပါလား။အဲ့အခြေခံမှမရှိဘဲနဲ့ဟိုပြောတယ်ပြောနေဘယ်လို့မှမြင့်မြတ်တဲ့လူသားဖြစ်လာဖို့မလွယ်ဘူး။ဒေါ်ပါလား။မာနံပရာဘဝတော်မူခံနဲ့ကိုယ်တန်တမှာအတ္တမနဲ့ကြည်လိုက်ဆိုရှင်ပျက်စီးခြင်းရဲ့အကြောင်းပဲဗျာပါဠိအရလို့ခေါ်တာဖះဟောတာဆိုတပ်ပညုတညာတော်ကြီးကဟောတာဘယ်တော့မှလွဲတယ်ဆိုတာမရှိဘူးယာနှုံးပြည့်မှန်ပြီတာဟုတ်နော်မာနပရာပွားတော်မူကံအတ္တမနဲ့ကြည်ကိုယ့်ကိုယ်ကိုဘာလုံးညာလို့အတ္တမနဲ့ကြည်သွားပြီဆိုရှင်အဲ့မှားပြီတော့မှတ်ထားတယ်အဲ့တော့တရားနာပဲဘုံဘုံဝိပဿနာတရားပိုင်းဆက်မှာတွေးပြီးတော့ကြည့်မယ်ဆိုရှင်ကိုယ်ကိုဘလို့ကြီးပဲထင်နေလို့ဆရာတော်ဖျားကြီးပြောတဲ့ဥပမာလေးမှတ်တာတကားကျိုးလို့လောက်ကိုလေမင်းတို့ကဖျားတကားကြောင်းတကားဆိုကိုယ်ကိုအထင်ကြီးကြီးနေနေကွာတဲ့လမ်းပြတေလီချဘုန်းနဲ့အတူတူပဲဖျားတကားကြောင်းတကားမှာလည်းခန္ဓာ၅ပါးပဲရှိရတယ်လမ်းပြတေလီချဘုန်းလည်းခန္ဓာ၅ပါးဘာတစ္ဆာမင်းမစိုးပါဘူးမင်းများမေ့နေလားလို့ဘာတစ္ဆာတော့ဒုက္ခတစ္ဆာပဲရှိတာပဲတဲ့ဟုတ်နော်အဲ့တော့အားလုံးကအတူတူပဲအနမန်တက်ဆရာမလို့တိုက်ကြောနေလို့မန်တက်မနေနဲ့တဲကြတဲ့နေရလို့လဲစိတ်တက်တွေကြမနေကိုလုံးမှကိုစားတဲ့ခက်ဟုတ်ပြီလားအေးအဲ့တော့တရားနာပြရအရာရာအားလုံးမြက်မြတ်တတတွေးပြီးတော့ကောင်းကောင်းမွန်မွန်လေးဆက်ဆံတိုင်းတော့အကောင်းဆုံးပဲတပတ်ပါလားအေးအဲ့တော့တရားနာပြလူတွေကနေပြလူသားစင်စစ်မြင့်မြင့်မြတ်မြတ်လိုချင်တယ်ဆိုအငြိမ့်ဆုံးနေတယ်မြင့်မြတ်တဲ့စိတ်တက်တော့ရှိကိုရှိရမှာဒီလိုမြင့်မြတ်တဲ့စိတ်တက်မှမရှိစံတော့တော့ဘာမှပြောလို့မနေအ
ဲ့တော့ဒတိတာမြင်နိုင်ကြတိုင်းမှာပြောချင်တိုင်းမပြောနဲ့ကောင်းတဲ့စကားလားကောင်းတဲ့မြင်လားမကောင်းတဲ့မြင်လားမကောင်းတဲ့မြင်ဆိုမပြောရနေရကောင်းဆုံးပဲလောကလူပဇက်ကလွယ်ရမဟုတ်ဘူးပဇက်ဆိုတာယောဂပေါင်းစုံဝိညာဌာနဖြစ်ပြီးပြတ္တနာပေါင်းစုံထွက်ရာဌာနဖြစ်တတ်တယ်ဘောပါနော်ယောဂပေါင်းစုံဝိညာဌာနဖြစ်ပြီးပြတ္တနာပေါင်းစုံထွက်ရာဌာနကုကေကုကလည်းယောဂပိုးဝင်ပါကိုကောကတိနံလေးပန္တိလေးစာမလေးပန္တိစာကောင်းတယ်လိမ္မောရိစာထင်ကြီးမနေနဲ့အဲ့တိနံနေအကောင်လုံးမှကြည့်ရရှင်စီးတွေပဲထိုးတာစေးစင်ရတာစေးထိုးရတဲ့ဟုတ်ပြီလားဒါကြောင့်ဘဝဟာအာမခံချက်မရှိဘူးနော်ဘဝအာမခံချက်ရှိရလားဘုံမနုဘောရကရတော့ရတော့အိန္ဒိယနိုင်ငံမှာလမ်းမေးပါတတိလေးတွေရောင်းတယ်ဒီလိုအတိလေးရောင်းတယ်ရောင်းပင်ရောင်းကြတော့လက်တတိကြကြဲတော့ဖုန်နေပါရင်တဲ့ညက်ပတ်စုပ်ပြတ်နေမျက်စိမြဲချင်းစားချင်စရာကမရှိဘူးအဲဘုံဘုံတော့အဲ့မှာလိုက်ပြောဂိုင်းလမ်းပြတဲ့ကိုတော်တပါမင်းရှင်ဘုရားဒီတိတွေဝေတကိုရှိလားဟာရှိတယ်ဒီတွေမလေးညားတယ်ပဲဆိုကုတ်ပြီးတဲ့ဟာအလုလာအလုရစားတာပဲလားဟာအရှင်ဘုရားရစားတာပေါ်တဲ့ဒီတိတွေတန်ရှင်ဟာအရှင်ဘုရားလောက်အမြင်ညက်ပတ်တယ်ဘုရားတန်ရှင်မရှင်ဘုရားတဲ့ရှင်ဘုရားတို့မြန်မာပြည်အတီးရာရှင်ဘုရားတို့တန့်ရှင်းတယ်လို့ထင်တာတကယ်ကြောင့်ဒီအတီးရဲ့ရေဆေးလိုင်တန့်ရှင်းသွားပြီတဲ့ဖုံနေအမိုက်တွေပါတင်ထားတာရေဆေးလိုင်ပြောင်းသွားပြီတဲ့ရှင်ဘုရားဗမာပြည်အတီးရဲ့ရည်ရဲလက်စိမ့်တယ်ဒါပေမဲ့စေးရည်တွေဖြစ်တယ်ပြီးတော့စေးရည်ထိုးရည်ရယ်တကယ်အဲ့ရေဆေးလို့ဘယ်လိုမှမပြောင်းဘူးတဲ့ဟုတ်ပြီလားအဲ့တော့ဗမာပြည်အတီးရာရှင်ဘုရားတို့ကြမ်းမိုက်ပိုးထိခိုက်တယ်ဒီမှာဆိုဘာမှမရှိဘူးတဲ့ဒါရေဆိတ်လိုက်ပြောင်းသွားပြီတဲ့ဘာဆေးမှလည်းမရှိဘူးတဲ့အဲ့တော့တရားနာပြီတော့ထလောက်ကျမ်းမာရမကောင်းတဲ့ကြားထဲမှာကျမ်းမာရမကောင်းအောင်အားပေးတတ်တဲ့ဆေးဝါးတက်စာမျိုးစုံလည်းရှိတယ်။ကိုယ်ကကိုယ်ကလားနှံဟွာပြောမှဆိုဆန်အစအတုတဲ့ကျဲဝါလည်းအတုအတိနာလည်းကြည့်တော့မြန်ဟာလှတော့ပါနဲ့မလေးဆေးတွေနဲ့ကြောက်ဆက်အမတန်ကောင်းတာတပတ်ပါနော်အဲ့ဒီလိုချားထဲမှာအမေတို့ဖြစ်ပြီးအေးချမ်းချမ်းကြီးတော့မနေလိုက်နဲ့စိတ်ချလက်ချကြီးတော့မနေလိုက်နဲ့ဟုတ်ပြီနော်ခန္ဓာပြတဲ့တရားကိုမြင်အောင်ကြည့်တတ်ဖို့လိုအပ်တယ်မလိုဘလားလိုအပ်တယ်လားအကျဉ်းတော့တော့မြေတမီလေးတယောက်ရှိတယ်သူ့ရဲ့ယောက်ျားသူ့လူသူ့ရဲ့လင်တော်မှာဖြစ်တဲ့ပုဂ္ဂိုလ်ကဒေဝငငငရဲ့ဒေဝဒေဝတော်မှာနတ်ပြည်မှာနတ်တားကြီးတော်ဖြစ်အဲ့မြို့တမီလီယာဩသူရဲ့ပြောမဆိုကျင်ရတော်လွယ်လို့ကျန်တာဘဒုမခီးမဆိုင်ဘူးဖွဲလို့ဆိုခဲလို့ပဲထင်တယ်ဆိုပုံစံမျိုးနေရအဲ့ဒါနဲ့ဩသူဒီမြို့တမီလီယာသဘောတရားကိုစမ်းညင်တဲ့သဘောနဲ့အဲ့ဒီသူရဲ့အကိုသူရဲ့လင်တော်မပြတ်ပုဂ္ဂိုလ်နတ်တာလူအောင်ဖန်ဆင်းပြီးတော့လာတာလာပြီးတော့သူ့ကိုလာတောင်းတာပေါ့ရှင်မင်းသမီးလေရှင်မင်းသမီးကိုကျင်တာလို့ခွန်မင်းလို့ရှင်မင်းလေးမြင်လို့တွေ့တာလို့ဆွဲလန်းလို့ကျွန်ုပ်ကိုလက်ထပ်ကြမှာလေလက်ထပ်ကွန်တောင်းပါဆိုပြီးတော့ရွှေခွက်ကိုရွှေပြည့်ထည့်ပြီးတော့လာတောင်းတာရွှေခွက်ကိုရွှေပြည့်ထည့်ပြီးလာတောင်းတာမင်းသမီးလေးကလက်မခံဘူးဟနာသူ့ရဲ့ကျင်ရတော့လဲလို့ကျန်တာဘာလို့မှခူးမဆိုင်ဘူးဆိုတော့ပုံစံလက်မခံဘူးလက်ခံရလားလက်မခံဘူးအရှိကွက်ကိုရှေ့ပြေးတယ်။နောက်ရလဲလာပြန်အောင်။နောက်ရကြတော့ဘာလို့ဘလို့လားဆိုငွေကွက်ကိုရွှေပြေးထည့်ပြီးတော့လာတာ။ငွေကွက်ကိုလာပြီးတော့တောင်းတာရတယ်လားဆိုတော့မရဘူး။ဟနော်။ဟောနောက်ရကြတော့မှကြီးကွက်ကိုငွေပြေးထည့်ပြီးတော့လာပြန်အောင်။ဒီကောင်းလေးပဲ။အဲမင်းမြက်ပြောတယ်မင်းကွယ်အဲ့လောက်လုံလောက်ဝိရိယတွေကောင်းတယ်မင်းပထမနေ့ရကွာတဲ့ရွှေခွက်ကိုရွှေပြည့်ထည့်ရတော့ငါလက်မခံမနဲ့ဒုတိယနေ့ငွေခွက်ကိုရွှေပြည့်ထည့်ကြေးခွက်ကိုငွေပြည့်ထည့်ငါလက်ခံနိုင်ကြအကြောင်းရှိအောင်မလားတဲ့မင်းတဖြည်းဖြည်းနဲ့မင်းရဲ့တန်ဖိုးတွေကျလာတယ်လေတဲ့မင်းရဲ့တောင်းရင်နဲ့တန်ဖိုးတွေကျလာတယ်ရှင်မင်းသမီးရဲ့စဉ်းစားပါရှင်မင်းသမီးရဲ့ရှင်မင်းသမီးရဲ့ခန္ဓာကိုယ်ကလည်းတနေ့တနေ့နဲ့ဆုပ်ယုပ်လာတာလေတဲ့တိုးတက်လာမှောက်ပဲနဲ့အိုခြင်းတရားကနှိပ်ဆက်လာတာ။ဘာနှိပ်ဆက်လာ?ဘာနှိပ်ဆက်လာတော့?
နေဦးချင်းတရားနေဆက်လာတယ်ဟဲ့နော်အဲ့တော့တရားနာပြဖုံးတဲ့ခန္ဓာကွာတနည်းတခြားတနည်းတခြားဦးချင်းတရားနေဆက်လိုက်တော့တန်ဖိုးတွေကြကြလာတန်ဖိုးတွေကြပေမဲ့မြင့်မြတ်တဲ့တရားလေးကိုရှိထားလို့အပ်တယ်မလောဘလလောတလားမလောဘလလောတလားကဲမြင့်မြတ်တဲ့တရားရှာမယ်ဆိုရှာပိုင်းကိုမရှိလားရှိလားဘုရားရှင်ရဲ့တာဒနာနဲ့မတွေ့ရဘူးလားတစ္ဆာတရားနာကြပိုင်းကိုမရှိဘူးလားကိုယ်တိုင်အားထုတ်ပိုင်းကိုမရှိဘူးလားကိုယ်ပိုင်အရိယာဖြစ်ခြင်းတယ်ဆိုဖြစ်ပိုင်းကိုမရှိလားရှိလားပင်စာနန္တိယကန္နာထိုက်မတော်ဆိုရင်အချိန်မီးဖြစ်နိုင်လို့မှန်မယ်အခုတရားနာပြဖုံးဖုံးတို့တရားတော်အားထုတ်နေတယ်ဆိုတာကနန္ဒကျေးဇူးရှင်မဟုတ်ဆရာတော်ဘုရားကြီးကပုံဖော်ထားတဲ့ပုံစံပြောမယ်ဆိုလို့ရှိရင်အာယုံတက်နေရတဲ့သူတွေဘာနဲ့တူအောင်ဘာနဲ့တူအောင်အာယုံတက်ပြီးလို့ရှိရင်ဘာထွက်မှာမင်းအဲ့ဒါတော့တည်တာပဲဩဂိသတိယထဒိသောဝိဟောနာပုရခိတ်တော်ဇုဏန္တတာဝိပဒနာပုရခိတ္တဝမဂ္ဂဓမ္မပွဲတတိအမြတ်စွာဘုရားဟောနဲ့အညီမြတ်စွာဘုရားတရားတော်နဲ့အညီကြီးစိုးရှင်ဆရာတော်ဘုရားထင်လွင်မြင်လွင်ပြောတာအဲ့ဆရာတော်ဘုရားရဲ့တရားတွေကအရင်ကတော့မလေးဆရာတော်ဘုရားတရားတွေဖုံးဖုံးနာကုမနာတတ်တာကိုယ့်ဘုရားတော်ကျမ်းနေတာပြီးဓမ္မစီရပြီးတာနာကုမနာတတ်ဘူးဒါကြောင့်ကြီးစိုးရှင်ဆရာတော်ဘုရားနောက်လာပဲတဏ္ဍနေတဲ့နိုင်နေတော့ဆရာတော်ဘုရားတရားတွေကအကုန်လုံးအနှစ်တာအပြည့်တွေကျွယ်ဆိုတာကွာတိလာအဲ့ဒါတော့တချို့စကလုံးတွေယောဂီပြန်ပြောနေအောင်ဆိုပြီးလိုက်လိုက်ပြီးမှတ်တာမှတ်မှတ်ပြီးမှအမေတို့ဖေကိုကျေးဇူးဆက်တာဟုတ်နော်အခုလိုက်တယ်မဲ့ဖះဟောတာတာဩဂစ္စတိယထဒိသောဟုတ်ပြီနော်ဩဂစ္စတိယထဒိသောဟောနော်ပုရခိတ္တဝါရုဏန္တတာဝိပဒနာပုရခိတ္တဝါမဂ္ဂတမပွတ်တတိယဝိပဒနာလုံးအားထုတ်တယ်ဆိုအာယုန်တက်တာနဲ့တူတယ်တဲ့အာယုန်တက်ပြီးနေထွက်ပါတယ်အခုမေးဖို့ခန္ဓာညာဝိပဿနာလောက်လုံးနေစားဘာနဲ့တူအောင်ဘာနဲ့တူအောင်ကိုရောလည်းလုံးပြီအဲ့တော့မေးရသေးဘူးအာယောတက်နေပြီယောဂီနှိုးနေပြီအဲ့လိုဖြစ်မှလည်းဆိုးရတယ်ရနော်အေးယောဂီတို့အဲ့ရမှထားကြပါလို့ဆိုမကောင်းဘူးလားကောင်းမလားလို့ဟောအတော်ဆိုအဲ့နေရပေါ့အဲ့နေရလားမေးပါဘူးအလောမလေးကြည့်မစမလေးလာပြီညာလုံးလေးကြာနေအလန်းစရာတွေပါရောအမေတော်မှဓမ္မရှမ်းနေပါရှမ်းနေပါအဲ့ဒါကိုဘလို့ကြောက်ဆိုတာအနွမ်းဓမ္မတွေဘာဓမ္မရောနွမ်းစာပါပြောဟောမတိဘူးရတရားအိတ်တာတဲ့ကဲဟုတ်နော်အလောအလန်းစရာလေးတွေပါဟုတ်နော်အဲ့တော့အာယုံတက်ပြီးလို့ရှင်ဘာထွက်မှာအခုယောဂီတို့အာယုံတက်တဲ့လုပ်ငန်းတွေမလောအောင်လားလောအောင်လားတခြားလောက်လားဝိပဿနာလောက်လားဝိပဿနာအလုပ်ဆိုဘယ်လိုလုပ်လဲမင်းအရှုကံနဲ့အရှုညာတွဲတဲ့အလုပ်ပြောပါဦးပြန်ပြောပါဦးရှေ့ကရှုကံနောက်ကရှုညာဆိုအပါအလုပ်တော့ဝိပဿနာလုပ်ဘာလုပ်တော့ပိုင်းတည်းရမမှတ်နဲ့နော်နားလည်အောင်ပြောပြတာတမရဖြစ်တာလည်းရှိတယ်ဝိပဿနာဖြစ်တာရှိတယ်ဒါဖုံးဖုံးရှင်းပေးမယ်နော်ပိုင်းတည်းရမမှတ်နဲ့အရှုခံနဲ့ရှုညာတွေလောအင်းအင်းလေးစရာပြောဝိပဿနာလို့ပြောတော့တမထဆိုင်ရာလေးပဲတွေ့နေပါတယ်အဲ့လိုလက်စောရကမတက်နဲ့ဆုံးဖြတ်ချက်တော့မစောနဲ့လို့ပြောချင်ပါတယ်တော့ပါလားတချို့ကြလည်းမလဲရှုကနဲ့ရှုညာတွဲတယ်လို့ဝိပဿနာလုပ်လို့ပြောဟုတ်လားမဟုတ်ဘူး။အာဖြစ်တာဒီတော့တမထအပြတ်တာမြန်မာဝိပဿနာ။ဒါမျိုးလေးတွေလည်းပြောတတ်ကြရှိပါလေ။ဟုတ်နော်။ဘာပဲဖြစ်ဖြစ်ဘာသူတို့ပြောတာပြောရမှာသူတို့အလုပ်ပါ။ဟုတ်နော်။ဒါပေမဲ့ကိုကတော့ကိုယောဂီကိုပိတ္တကိုကိုနားလည်အောင်ရှင်းပြမတာပဲ။ကိုတော်ဝင်လို့ပဲတဖို့ထားတယ်။ဟုတ်နော်။အဲ့တော့ရှုကန်ဆွဲနေရမှာမေတို့ပြောနေစင်နေမှာရှုကန်ရှုညာတရားတွေမနာဘူးလားနာလား။မနာဘူးလားနာလားဟောနားရတာဒီကနေ့ဗနဲ့မြောက်သွားရောဗနဲ့မြောက်သွားရောကဲရှုကံမကျက်တော့ခန္ဓာဘယ်နှပါးရှိအာယတနာဓာတ်ကပြီးတော့ပါတော့အေးကိုတော်မတည်ဘူးကိုတော်မတည်ဘူးစိတ်က73ပါးစိတ်ကဘယ်လောက်တော့73ပါးပါဝေဒနာက73ပါးပါ
第二个叫他修干啦。修干第一修年拉没表。哎，到第二那边修年拉没算的嘛？修年啊，进来到第二那边的多，阿里亚拉不出生的啦。哎，不出生的白呢？不出生的生呢？修年没跟啊，本来巴西啊。啊，把麦给侬，老给麦给，把麦给侬。修行表么子？刮麦，把麦都。哎，刮麦，阿爸都没掉了的呀啦。他妈的麦给啊，本来巴。今年麦给啊。他妈的麦给东巴巴的哟。今年麦给那巴个。哦，他老的第二来算过呗，留这个着留呗，他们留的才奶奶着打来不？奶奶要面来的，后来挂了地面来的，把面来了。对面表了表了，应该是把地挂了地上把表嘛没丢，好了挂了地上把表。哎，一对一千，哎，好把一都买的哈，对你家了，对家好了，没包红包。九个月时间你比着，应该是看当天的。好呢，过来，嘛对了，对面表的来来来表来表，阿拉都一批来来下，嘛对过把老下，嘛对过交给呢，对来的一批没地要了地要了。你讲，好呢，哎，修改买些嘛，接着看他办的吧，办的吧喽，要叫湖北看的。看那八的八喽，这是看那阿宝的呀，那边多面面都拿来加买路了，碰碰面送片吃吃杯路呀啦。这呀嘞算西安嘛的板路没，那个篱笆二十八块啊。阿么里多来的，多来的老多的不贵，面面里也吃过么高啦？哎高，好呢，这小南块啦，西安的板那个篱笆表。给家里东巴插头呗，西亚的吧，雷亚东巴，哪个的吧，还是八块啊？我们按八块了，喽喽。给古罗的，他妈的，那么细细，起码有些，那个东巴细的的。哎呀，说八表啦，龙喽，嘿，嘿，不然买他的呀，不能买些啊。俺屋里多来的，哎，这表皮说是八的呀，都表了嘛了。我跟没丢拉地啦，交给没丢拉地啦，没丢拉多啦，阿罗地啊。好呢，谁谁的的有有吧？这个人接到不能买他的呀，不能把笑。不能把喽？将来的把不住喽？我们来多来打哈，第二次讲呢，经常不能买他的呀，礼包当的呀，不要开。不能买他的呀，礼包是的呢。表讲罢了，谁谁的的有那边点表？看，不然买到地下嘛，姐妹，好呢，修也买不然买耶，面也买不然买耶，六块姐妹，修也买不然买个不能没有洗，好多，好多，我要几多？我洗完的，我都没听过呢。哎呀，谁是的有做的吃了修干啦？啊，修啊没白包，啊，修干我修比嘛，家家那那，啊，面那边什么要了呀么啦？哎呀，把喽那边，啊，把喽，哎，到谁是的有嘛？接到谁也谁的的也个难的呀？谁也谁的也个有个好的呀？有个谁呢？谁的这个？哎，到这吃了有奶奶啦？就那呢，进去的查拉看到了，的查拉看到了，特别有眼男人，我们第二了第二了，给有眼男人，我第来比有男看到第二呗，
ကျုပ်ဖြစ်ကြောင်းတရားဘယ်နှပါးရှိအောင်ပြောကြည့်ပါဦးသာသနာ့ဘုရားဖြစ်ကြောင်းတရားကပြောပါဦးအာယုန်နဲ့တွာတာဘာနဲ့ပါတော့တဲ့ခန္ဓာ၅ပါးယုံနံတရားကြည့်တော့အလိုလိုဖြစ်တာလားအကြောင်းတရားကြောင့်ဖြစ်တာလားအလိုလိုဖြစ်တာလားအကြောင်းတရားကြောင့်ဖြစ်တာလားရုပ်ဆိုတာတခြားလားဖောက်ပြန်တာလားနာဆိုတာကဒါဖြစ်တာကယုံဖြစ်မှန်းသိတာကနာပြောပြန်ပြောပါဦးဖြစ်တဲ့ယုံမှကျဲတော့အကြောင်းတရားဘယ်နှပါးရှိပြောကံစေဥဒုအာရသဘောတရားလေးပါမတိအောင်လက်တရားလားအကြောင်းတရားလေးပါမတိအောင်လားတဲ့နောက်ကနန္တရားမှကျဲတော့အကြောင်းတရားဘယ်နှပါးရှိဘာနဲ့ပါတော့ခန္ဓာရှိရတခြားလားယုံနဲ့နန်းလားအဲ့ဒါယုံနဲ့နာမလားယောဂီတို့မတိအောင်လားတိရလားတိရတခြားလားညံလားညံပါဗျာအဲ့ဒါပါညံတော့မလေးမတိုင်းဤနဲ့ပေါင်းပါတော့ပါတော့အေးမအီးဟုတ်တယ်ယုံနဲ့နာနဲ့ကိုညံမတိဘူးလားလို့မပြောလားပြောလားအဲ့ညံပါညံတော့ကဲဒီယုံနံဆိုတဲ့ခန္ဓာကြီးအလိုလိုလားအကြောင်းနဲ့ကြိုးလားအကြောင်းနဲ့ကြိုးပါလားဘုရားတိအဲ့ညံပါညံတော့အမလေးတော်လိုက်တာယောဂီတို့ဉာဏ်ပဏဉ္ဉရရုံပြောအဲအဲ့ညာနှညာအခြေခံပြီးမှဝိပဿနာလောရမှာအိမိနာပါဏာညာနေနာတမနာကတော့ဝိပတကောလတ္တတာတော့လတ္တပိဋ္ဌောနိယတကတိကောသုလတောတပန္နောနမဟောဒီတဲ့အဲ့ညာနှညာရမှာယောဂီတို့ကအန္တပုထုဇဉ်ဘဝနေပြီကလျာဏပုထုဇဉ်ဆင်ကိုရောက်လာဟုတ်လားအခုတော့ဗားတဲ့ညာဆိုငါငါနဲ့လုံတယ်အများကြီးရှိတယ်အဲ့တော့တရားနာငါငါကိုလုံတယ်ကြည့်ကျဲ့တော့မှခန္ဓာငါးပါးလို့မတိအောင်လားရှုံးတယ်လို့မတိအောင်လားကြောင်းကျိုးလို့မတိအောင်လားကြည့်ရင်တော့ခန္ဓာထဲမှာရာမှုလေးဖြစ်လာပြီငါရတာလားခန္ဓာရလားခန္ဓာဘယ်လိုမှတ်ခဲ့အောင်ဘယ်လိုမှတ်ခဲ့အောင်အဲ့ဒီငါဘယ်ထဲမှာရှိအောင်ဟုတ်ရှိရဲ့ဗောကဲယူပခန္ဓာထဲမှာငါရှိလားရှိပါဘူးဗျာဝေဒနာခန္ဓာထဲမှာရောရှိပါဘူးဗျာတင်ညာခန္ဓာထဲမှာရောရှိပါဘူးဗျာသင်္ခါရခန္ဓာထဲမှာရောရှိပါဘူးဝိညာဏခန္ဓာထဲမှာရောရှိပါဘူးအဲရုပ်ပြည်အောင်တရားဘယ်နှပါးရှိအောင်ဘာတွေတော့နာပြည်အောင်တရားကပြောဟောခန္ဓာထဲမှာလည်းငါမရှိဘူးဖြစ်စဉ်ထဲမှာလည်းငါကမပါဘူးဆိုတော့အဲ့ဒီငါဘယ်ကလာဟမ်လောကလောကေပါလို့ကလာတာပါဗျာဟဲ့တော့ယောဂီတွေမော့ကြည့်နေဗျာဘလမောက်ကတော့အလှပဲကြည့်နေကြကဲမိဘဆိုတော့မဖြေဘူးဗျာကဲအိုးယောဂီတို့မဖြေရတယ်အေးဟုတ်ပြီဟုတ်ပြီအဲ့ဒီငါဘယ်ကလာလဲဟုတ်ကဲ့ဖျားဆိုရပေတာရောက်ကုန်ဟုတ်ဗျာအဲ့ဒီငါအရင်ကပါလားပါပါဗျာမွေးတော့ပါလားပါပါဗျာဟဲ့ဘယ်ရောက်လာဘယ်ဒိဋ္ဌိရောက်မှာဒိဋ္ဌိယူပါဆိုပါဘယ်ဒိဋ္ဌိရောက်မှာအဲ့တော့ငါလို့လောက်ခဲ့မလောက်ခဲ့တရထဲလာနေတိုင်းလာဘယ်တော့ဆလောက်ခဲ့အောင်အန္တပဲအဲ့ငါဆိုငယ်ပေါင်းကြီးပေါ့အငယ်ကပေါ့ရဲ့နဲ့တတော်မမေ့ကောင်းနဲ့ဒဲဦးထီအောင်မမေ့နဲ့ဟိုင်းနော်ဒဲဦးထီအောင်မေ့မလားမမေ့ဘူးလားဟိုင်းနော်အဲ့တော့ကြောင်းပြပြမဲ့ခန္ဓာလေးပါပြန်မလိငါနဲ့ရားလိုက်တာငါနဲ့ပူလိုက်တာငါနဲ့အဲ့လိုက်တာငါနဲ့စာလိုက်တာငါနဲ့ငိုက်ချင်တယ်အိတ်ချင်လိုက်တာနေရာနေရာတွေဘသူကလွှတ်မှုအောင်ဘုရားလမ်းမရောဒီကိန်းကျဲ့တော့ငါရှိတယ်လားမရှိလားမရှိတာကိုရှိလောက်ခက်မလောက်ခက်ခန္ဓာကိုဘာမရောက်လို့ခန္ဓာကိုဘာမရောက်လို့ယုံနံတည်းရဲ့ညာလည်းမရခဲ့ဘူးကြောင်းကျိုးတည်းရဲ့ညာလည်းမရခဲ့ဘူးမရခဲ့တော့ဘသူကလွှမ်းမိုးနေအောင်ဟမ်ဒိဋ္ဌိရှင်တော့ဒေဝိုးတယ်ဗျာဒိဋ္ဌိရင်ဘာတော့
အဲနောက်ဓာရီတလုံးတက်လိုက်မယ်ဒုံပြေတယ်ဗျာဒိဋ္ဌိရှင်ဒေဝဒေဝကိုဒုံပြေတယ်ဗျာသွားမလားသွားမလားပြောလိုက်ရေကျုံးဝဲဟေးနောက်ကြတဲ့ဖောင်တစ္ဆာဆောက်တစ္ဆာဖောင်ဟေးဆိုချိုက်ဝဟုတ်လားနောက်ကြတဲ့ဖောင်တစ္ဆာဖောက်ဆိုပြီးတော့သွားလိုက်မကောင်းဘူးလားမကောင်းပါဘူးမကောင်းမှန်းတော့တည်တာပဲအဲမကောင်းမှုကိုဖြစ်စေတဲ့အကြောင်းတရားတွေကြောင့်နေခဲ့မနေခဲ့နေပါဘူးခင်ဗျာကဲတရားရှိအောင်နေမလားမနေဘူးလားနေပါဘူးခင်ဗျာဘဒုကိုဖြောက်မအောင်ဘဒုကိုဖြောက်မတော့ဘနေရဖြောက်မအောင်ဟမ်တတလုံးမှာဖျားမလေးတို့တော့တရားဟောနည်းလက်တင်ပြရတယ်ဖြည့်နည်းရပါသားလိုက်တယ်တတလုံးဖြုတ်လိုက်မကောင်းလားကောင်းလားမှန်ပါဗျာကဲရတာလေးဖြစ်တာဘယ်သူတော့ခန္ဓာရတာလေးကလည်းဘယ်သူတော့ပူရာရောအေးရာရောကြိုက်ခဲတာရောတရားနာနေတာရောတရားဖြည့်နေတာရောအိတ်ချင်တာရောအိမ်ပြန်ချင်တာရောဟုတ်ပြောတယ်ပဲပြောနေအောင်ခန္ဓာပဲဘာပဲတော့အဲ့တော့ခန္ဓာလုံးငါမရှုပ်စေနဲ့ပြောခန္ဓာလုံးငါမရှုပ်စေနဲ့ပြန်ပြောခန္ဓာလုံးငါရှုပ်လို့ရှင်မြင့်မြတ်တဲ့လူသားဆိုဘယ်လုံးမှမဖြစ်နိုင်တော့ဘူးဟုတ်လားလူဘဝလူခန္ဓာတော့ရနေပြီရောက်လာရလားဘုရားရှင်တာဒနာနဲ့တွေ့နေပြီကျုံနေပြီတစ္ဆာတရားနာကြပိုင်ခွင့်ရှိပြီခေစကားနဲ့ပြောမှာဆိုဝီမုတ်တိခေတပတ်ပြန်ပြီးတော့ပရမတ်တန်နေကြားနေရပြီဟုတ်လားအခုဘုန်းဘုန်းကဟောနေရဆိုတော့ဘုသူကြောင်းဟောနေအောင်ယောဂီတို့နဲ့ဆိုင်လားဆိုင်မှန်းတည်ရင်ကျင့်တတ်တယ်ဗျာဟုတ်ပြီလားအဲ့တော့တရားကိုတကယ်ကြည်ညာနားလည်အောင်ဟောထားရင်မလေးအမေတို့ကြီးဟုတ်နော်နာကတရားနာညာကခန္ဓာလဲနာကတရားနာညာကခန္ဓာလှဲ့ဆိုရင်ဒီလိုလှဲ့ရင်မေတို့ဖြစ်တဲ့ခန္ဓာထဲမှာပုထုဇဉ်တဘာဝလောဘတွေဖြစ်လာဖြစ်တာကြောက်ဆံမလို့ဟုတ်နော်ဖြစ်မွေ့နောက်မှာအတ္တိတရားလေးပဲဖြစ်မှန်းတီးဖို့ပဲလိုတယ်ဟုတ်နော်ဒေါရဖြစ်လာတဲ့ဖြစ်မှန်းတီးလိုက်တီးလိုက်ပြီးဆိုရင်မှတ်ပြလိုက်အရှုခံဘလို့မှတ်မအောင်အရှုခံလို့မှတ်လိုက်တာဘာလာမအောင်ဘာလာမတော့ဟာအရှုခံကဖြစ်ပြတည်တဲ့ဉာဏ်ကမဲ့ပြောအောင်အရှုခံကဖြစ်ပြတည်တဲ့ဉာဏ်ကမဲ့မကောင်းလားကောင်းလားမတုံးတတ်ရင်ဘေးတယ်ဗျတုံးတတ်ရင်တော့စေးတယ်ဗျတော့ပါလားအဲလောဘကြောင့်ဖြစ်တာကြီးကိုကမတုံးတတ်ဘူးဘာဖြစ်လဲဆိုတော့အဲလောဘရဲ့နှိစ္စချက်ကိုခံမယ်ဒေါသဖြစ်လာပြီးကိုကမတုံးတတ်ဘူးဆိုရင်ကိုပဲခံမယ်ကိုကတုံးတတ်ခြင်းနဲ့ဆိုရင်အဲဖြစ်ပေါ်လာတဲ့လောဘဒေါသလေးကိုဘာနဲ့ကြည့်လဲမှာဘာနဲ့ကြည့်လိုက်မှာတော့အဲလောဘကဖြစ်ပြတည်တဲ့ညာကမဲ့ဒေါသကဖြစ်ပြတည်တဲ့ညာကမဲ့ခမရတော့ပူလောင်းမနေနဲ့တဲ့ကြုတ်ဖြစ်လို့လည်းပူလောင်းမနေနဲ့တဲ့လောဘပြောပြီးလောဘဒေါသတွေကကိလေသာတွေပြောနေကြုတ်ဖြစ်လို့ခမရပူလောင်းမနေကြုတ်ကပူလောင်းစေတဲ့တတ်တွေရှိရနော်တဲ့ဒါပေမဲ့ခမရအပူမခံနဲ့တဲ့ကြုတ်ကတရားပြဖို့ပေါ်လာတာတဲ့ဘာလို့ပေါ်လာမြင်အောင်ကြည့်တဲ့ခမရတော့ဘာနဲ့ကြည့်မှာမေမေရောရောမနေနဲ့တော့မြင်အောင်ကြည့်မမေ့မလို့စင်လို့ရှင်ခမည်းတော်ရဲ့အဓိပတိမြတ်စွာဘုရားရှင်မှားခဲ့တယ်လေတဲ့မိမိရောမနေနဲ့လို့မှားခဲ့တယ်တဲ့ဖြစ်ပေါ်လာလောဘဒေါသတွေပြောနေရောပြန်ပြောတရားဟောနေပြီဖုံမုံတော့ဟောတယ်ဆိုတာဘာမှမဟုတ်ဘူးသူတော့ပြန်ဟောနေတာကျုပ်တို့တရားကြည့်တဲ့ဘာနဲ့ကြည့်မင်းမရောမနေနဲ့တော့ခန္ဓာရုပ်စိတ်ချက်လက်ချက်မနေနဲ့တော့ကျုပ်ကနှိမ့်ဆက်ပါများလေခမည်းအတတန်းတို့လေးပဲတဲ့တော်ပါလားညံ့မကြည့်ပါမေးတို့နေတဲ့ကျင်းတဲ့ဆရာကြီးပါကိုယ်ရနေမှာမကောင်းစေတတ်တဲ့အရာဟုတ်နော်ပူလောင်စေတဲ့အရာကြားချောက်မွေးမထားနဲ့ဟုတ်နော်ကြားချောက်မွေးမထားနဲ့ခန္ဓာဘာရောက်ပြမှာခန္ဓာမှာဘာဖြစ်ဖြစ်လောဘဖြစ်ဖြစ်ဒေါသဖြစ်ဖြစ်မောဟဖြစ်ဖြစ်ဖြစ်လာများအားလုံးကိုဘာလို့မှတ်ပြမှာအရှုခံဘာလို့မှတ်ပြမှာအရှုခံလို့မှတ်လိုက်မှာဘာလာမှာခန္ဓာမေရုပ်ဖြစ်ပြတဲ့အရှုခံနဲ့မှာခန္ဓာလည်းရှိရအာယနာလည်းရှိရတက်လည်းရှိရစိတ်လည်းရှိရဝေဒနာလည်းရှိရဟနရတာလေးပေါ်လဲအရှုခံလောဘစိတ်ပေါ်လဲအရှုခံဘာဖြစ်ဖြစ်အရှုခံလောမှတ်ပြလိုက်တော့ပါလားအရှုခံလောမှတ်လိုက်မှာဘာလာမှာ
ဲလောဘစိတ်ကြာကြာနေနေလားနေနေတော့ပါဘူးနေနေနေလားခဏခဏတက်လို့ကျော်ဒီပုဂ္ဂိုလ်တော့ကွယ်ငါ့ကိုခဏခဏတက်အဲဒီပုဂ္ဂိုလ်ကတိတ်ဖြစ်လို့မကြိုက်ဘူးဟောကြာတော့ငိမ့်ပြီးမတော်လတ်တော့လားမတော်လတ်တော့လားအဲကြောင့်မတုံးတက်ရင်တော့ဘီတုံးတက်ရင်တော့စေဆိုတာပြောတာဘောပါလားလူဘွားလူခန္ဓာရနေပြီနော်ဖះရှင်ရဲ့တာဒနာထင်ရှားရှိနေတရားတွေထင်ရှားရှိနေဒါကိုနားလည်အောင်လို့မတော့ရှင်းရှင်းတော့ပုံကတော့ဘယ်လိုဆိုရဲမေရှင်ပင်ကြီးရဲ့ပြိုပင်ကြီးရဲ့ပြိုပင်ရိတ်ခုံးငတ်တတောင်ထောင်းထား၍ငိုအပင်ဟောချိုးဝပြီအတီပင်ပြိုရင်းမျိုးကြံရစ်တဲ့ဖိုးနဂကြီးအပင်ကြီးရဲ့ပြိုတဲ့ဖះတိဟုတ်တော့ပင်ကြီးရဲ့ပြိုလဲတော်ပါဘူးပါလုံးမဲ့ဖျားလက်ခန္ဓာရလို့လေဟနာပြိုလဲတော့ပင်ရိတ်ခုံးငတ်တတောင်ထောင်းထား၍ငိုတယ်အရှင်အနန္ဒာစရှိတောတဗန်နေပုထုဇဉ်ငိုကြတာဟနာငိုလိုက်တော့ရဟာငိုရအင်မတန်ဆုံးရှုံးခြင်းကြီးဆုံးရှုံးတော့လို့ငိုလဲဟိုင်နော်အဲ့မှာအပင်ကိုချိုးပါပြီအတီအဲ့ဒီအပင်ကတီးခဲ့တဲ့တစ္ဆာလေးပါတီးတယ်ယနေ့ထီအောင်ချိုးမြိန်နေစေတဲ့ဗျာဒီနေ့ကြောင့်ပါတော့ပင်ပြိုရင်းမျိုးကြံရစ်တယ်အဲ့တစ္ဆာလေးပါမန္တရဟောချပြတ်တဲ့ဆရာတော်တန်ခါးရဲ့မြားကြီးမကြံလက်ကြံလားဖိုးနဂကြီးတန်ဖိုးရှိတဲ့ဘဝကြီးအဘွားရောတန်ဖိုးရှိတဲ့ဘဝတော့ရနေပြီတန်ဖိုးရှိတဲ့အလုပ်လုပ်တော့မကောင်းလားကောင်းလားမကောင်းလားကောင်းလားတန်ဖိုးရှိတဲ့အလုပ်လုပ်တော့ဆိုပို့ပြီးတော့မမြတ်ဘူးလားမြတ်လားကောက်ဘွားကိုတံမို့နားလည်ပြီးတော့ထိုက်ပြီးတော့ထပ်ပြီးတော့ပို့ပြီးတော့တံဖို့မြင့်အောင်စူးစားဟဲ့နော်ဖုံးတော့မှာယတနာကြောက်စွာမောဟစောခြင်းပရမကြောက်ဒီတိုင်းကြည့်လို့ချင်းအမလဲကြောက်ကလေးဒလိုလေးဒလောက်ရွယ်လေးဆိုမှပြောမစောတိန်တရားတန်ရင်တန်မှာပေါ့ဟဲ့နော်ဒါပေမဲ့အဲ့ကြောက်ကလေးကိုတိန်တရားတန်နဲ့ကြောက်ကလေးကိုကြာကြံတာပုံစံလေးထွက်လိုက်ကြာကြံတွေးပြီးတခြားလောက်ရွှေတိန်200လည်းဖြစ်နေတယ်300လည်းဖြစ်နေတယ်ထောင်နဲ့ချီလေရရင်ရသွားနိုင်တယ်။အဲဘာလို့မေးလို့ချင်းပုံဖော်လိုက်လို့။ဘာလို့လဲ?ခုလက်မီတော့ဖြစ်တဲ့ခန္ဓာကိုယ်ဘဝဟာကြောက်နေတူတယ်။ပုံဖော်တတ်ဖို့တော့လိုအပ်တယ်။ဘာလို့တော့လိုအပ်တော့မလိုဘူးလားလိုအပ်တယ်လား။အမလေးပုထုဇဉ်ကလည်းကလျာဏပုထုဇဉ်ဆိုပုံဖော်ပြင်တော်တာဗန္တကရာကံစားတဲ့ပုံတွေဖော်လိုက်မကောင်းလားကောင်းလား။တော်တာပံဖြစ်တော်ဤဆိုကြအပေလေးပါချုပ်တဲ့နိဗ္ဗာန်ရပြီ။ငရဲတရိစ္ဆာန်ပြိတ္တာအတူတူကဲဘယ်တော့မှမဖြစ်တော်ဘူး။အခုကလူတသိန်းတည်းလို့ဒုက္ခတိတရားမရောက်ဘူးဆိုတာ။ပုရိသံဘွားနဲ့တရားမစူးစားကြလို့ဖြစ်နိုင်권ရှိတယ်ဖြစ်အောင်မလုပ်ကြတာ။တန်ဖိုးရှိတဲ့လူသားဘွားဖြစ်နေရောက်နေပြီ။ကိုကပိုတူးရတန်ဖိုးကြည့်အောင်မလုပ်ကြလို့ဟနာပေါ်ပေါ်နေပေါ်ပေါ်စားအဲ့ပုံစံမျိုးမလုပ်နဲ့ဘဝကိုတံပိုးထားတံပိုးရှိတဲ့ဘဝပို့ပြီးတံပိုးမြအောင်စူးစားမကောင်းလားကောင်းလားမကောင်းလားကောင်းလားဩဒီကနေမနေတော်တာပိုင်းတည်သွားဆိုရှင်ငေသိစံပြိတာတူကပဲလေးပါငိမ့်သွားဆိုမကောင်းလားကောင်းလားဖခင်ကဟောတာရဲ့လူတသိန်းတည်းလို့ဒုက္ခတိတယောက်မရောက်ဘူးဆိုတာဒီလိုမစူးစားကြလို့ဘဝကိုပေါ်ပေါ်ပတ်ပတ်နဲ့ဒီတိုင်းမနေကြတာဟုတ်လားငါးပြောင်ကောင်းကင်ပျော်လိုက်ပါလိုက်မော်လိုက်ကြွားလိုက်ခွေးရဲ့ကုကလာပို့ဆိုးတဲ့ကလေးရဘာကြကြကြမှန်းမတူဘူးတခါယောဂီကြမှန်းလည်းမတူဘူးတစ်တော့ရိုက်ချင်ရိုက်ချင်ရဘလို့တိစိတ်တတ်တယ်မတူဟနာသူများတဲ့တရားလောအားထုတ်သူကကကကနဲ့တစ်တော့ရိုက်ဘာရဲ့အမျိုးကြီးလုံးနေဟောတခြားเจ้าနေမှာမရှိလားရှိလားဒီမှာလားရှိပါတယ်ခင်ဗျာရှင်းပြတာဟုတ်ပြီလားဘဝဘာတမ်းဖို့မှမရှိဘူးတဘောပါနော်အဲနားလေတဘောလိုအပ်တယ်အနှစ်ရှိတဲ့လူသားတယောက်ဖြောင်းစူးစားဟဲ့နော်ဘသူတွေပါဖြစ်နေကိုကိုကိုအနှစ်ရှိအောင်စူးစားတမ်းဖို့မြောင်စူးစားရောက်လိုက်ရလားအခုကြည့်ရတော့မှရုပ်ဆိုတဲ့ထဲမှာလည်းငါမရှိဘူးဖြစ်ကြောင်းဖြစ်တယ်ဟုတ်နော်ကာစိတ်ဥဒ္ဓဟာအကြောင်းတရားထဲမှာလည်းငါမရှိဘူးငါမရှိရအောင်ငါရှိမလုံးမိစင်နဲ့ဟနာအဲ့တော့ဘာရှိတယ်လဲဆိုတော့ရှာဖို့လောဘလလောတလားမလောဘလလောတလားကဲဘယ်ထဲမှာရှာမှာဘယ်ထဲမှာရှာမှာတော့
ပြယုတ်ထဲမှာလည်းရှာမယ်နန်လည်းမှာလည်းရှာရရှာလို့မရောက်လည်းရလားရောက်လည်းရလားဘာနဲ့ရှာမှာဘာနဲ့ရှာမှာတော့ကဲယုတ်ထဲမှာညံနဲ့ရှာတော့ယုံနံကဖြစ်ပြတည်တဲ့ညံကမက်ယုံနံကဖြစ်ပြအဲ့တဘောတရားမတွေ့ရလားတွေ့ရလားဟောခန္ဓာထဲမှာဘာတွေပဲရှိရမင်းဖြစ်လိုက်ပြက်လိုက်ဘာတွေပဲရှိရတော့မြဲလားမမြဲဘူးလားနေစာလားနေစာလားနေစာဘယ်မှာရှိနေစာဘဒုဝတိနေစာဘယ်မှာရှိနေစာဘဒုဝတိခဏရှိတာတခြားလားနေစာလားဉာဏ်တိတာတခြားလားမက်ကလားဒါခန္ဓာအရှိဉာဏ်တိပြောခန္ဓာရှိတာမပြောဘူးလားဉာဏ်လည်းမတိအောင်လားတိရလားရှိတာဘာလဲမေးလို့ရှင်နေစာရှိတာဘာလဲမေးလို့ရှင်သူချမ်းသာလားဆင်းရဲလားဒုက္ခလားဒုက္ခလားမပြပါနဲ့ပြောလို့ရရဲ့လားပြပြီးတော့မပြတ်ပါနဲ့ပြောလို့ရရဲ့လားကိုလိုလိုက်တလားကိုကြိုက်ဆောင်တလားကိုတဘောတိုင်းဖြစ်လားအတ္တလားအနတ္တလားအကျဲ့တော့ဖြစ်ပြီးတော့ဖြစ်လိုက်ဖြစ်လိုက်ဘယ်မှာရှိဘဒဝတိအဲ့ဒါခန္ဓာရှိဉာဏ်တိယောခန္ဓာရှိကဖြစ်ပြတည်တဲ့ဉာဏ်ကမက်ပြောအောင်ခန္ဓာရှိကဖြစ်ပြတည်တဲ့ဉာဏ်ကမက်ကဲခန္ဓာရှိကဘာတက်စာခန္ဓာရှိဖြစ်ပြဘာတက်စာအဲ့ရားတာလေးတွေပူတာလေးတွေအောင့်တာလေးတောင့်တာလေးကြိုက်တာလေးခဲတာလေးဖြစ်လာပြီဆိုရင်တခြားပြောက်ဖြစ်တာလားတရားပြောက်ဖြစ်လားချားပြောက်ဖြစ်တာလားတရားပြောက်ဖြစ်တာလားကိုကဘာနဲ့ကြည့်ရမအောင်ဉာဏ်နဲ့ကြည့်ရမှားမြင်ပါလားပန့်မြင်တာလားချမ်းသာတယ်လားဆင်းရဲတာလားဆင်းရဲတာကဒုက္ခမှန်တာကဆင်းရဲတာကမှန်တာကကဲခန္ဓာမှာဘာတက်စာရှိအောင်ဘဒုဝတိအောင်ဘာတက်စာရှိဘဒုဝတိအောင်ဒါကြောင့်ဖះကဘယ်ခန္ဓာကြည့်ကြည့်ဘာတစ္ဆာပဲရှိရဟောဒါလူခန္ဓာလဲဘာတစ္ဆာနတ်ခန္ဓာရောဘာတစ္ဆာပြမခန္ဓာရောဘာတစ္ဆာဩဝိန်တိုက်တာပိုင်တဲ့ကုမ္ပဏီပိုင်ရှင်ကြီးတွေမှာလဲဘာတစ္ဆာရှိတဲတဲ့နေတဲ့ပုဂ္ဂိုလ်တွေမှာလဲဘာတစ္ဆာရှိမရှိလားရှိလားအားလုံးကအတူတူပဲမှန်မတက်နဲ့မှန်တဲ့ဟန်ပြတ်သွားမယ်ဟုတ်လားဟန်ပြန်ခလုတ်တိုက်လဲပဲဗျာကယူဆိုင်ဟုတ်နော်တရားလုံးအထောက်တာဆိုဒီလိုမျိုးဒန်းသူကြီးသူမြင်တတ်တဲ့အကျင့်ရသွားပြီဘာမှမန္တဆာမယိုးသူလက်ဒုက္ခတရားငါဒုက္ခအမြင်လေးကျဲကြကြနာတိပါဆိုမကောင်းလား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 ဟေးအဲ့တော့အမြင်ရရှိရသူ့မှာလက်ဒုက္ခတရားဒါမဲတဲ့ तू ကတော့ရှိရရှိတယ်ဒါမဲမတိဘူးတဲ့ငါကတော့ရှိမှန်းလဲတိတယ်တဲ့ဟုတ်တိတော့ဆိုတူကမတိဘူးဆိုကွာတီးပြီမတိဘူးဆိုအဝိဇ္ဇာမဟုတ်ချုပ်လားကိုကြဝိဇ္ဇာအောက်ချုပ်တည်လားမတိအောင်လားတိရလားအဲ့တော့ခန္ဓာရှိကဖြစ်ပြတိရဲ့ဉာဏ်ကမဲ့ခန္ဓာရှိကဖြစ်ပြတိရဲ့ဉာဏ်ကမဲ့ကဲမကကြဲ့တော့ခန္ဓာကိုတိရလားဖြစ်ပြီးပြတ်တာကိုတိရလားဖြစ်ပြတ်တာကိုရှိကဖြစ်ပြနောက်ကမဲ့ရှိကဖြစ်ပြနောက်ကမဲ့ဘောတရားမတိအောင်လားတိရလားအဲ့ဒါဝိပဿနာဉာဏ်လို့ခေါ်တယ်ဝိပဿနာဉာဏ်ဒီခန္ဓာလဲဆွတ်တယ်ဖြစ်ပြဆိုဒုက္ခတစ္ဆောက်တည်းတော့တဏှာလဲဆွတ်တယ်ဒါပါနော်ဝိပဿနာဉာဏ်ကခန္ဓာလဲဆွတ်တယ်တဏှာလဲဆွတ်တယ်ဝိပဿနာဉာဏ်ဘာလို့တဏှာလဲဆွတ်တယ်တဏှာလဲဆွတ်တယ်ဟာပြမဉဏ်ရရပါကြီးဆိုချင်ပို့ပြီးမကောင်းလားကောင်းလားသူကအချက်သုံးချက်ရှိတယ်ခန္ဓာလဲဆွတ်နေတဏှာလဲဆွတ်နေနိဗ္ဗာန်လဲမြင်နေပြောအောင်ခန္ဓာလဲဆွတ်နေတဏှာလဲဆွတ်နေနိဗ္ဗာန်လဲမြင်ပါတယ်အမြင်တော့မကောင်းမလားကောင်းလားအဲ့ဒါဆိုမြင့်မြတ်တဲ့လူသားမရောက်လည်းရလားမရောက်လည်းရလားလူဘဝလူခန္ဓာတစ်ခုတော့ရနေပြီကိုယ်ကမြင့်မြတ်အောင်မရှောက်ဆိုခြင်းရဖို့တွေးဖို့မလွယ်ဘူးအဲ့မြင့်မြတ်ရှာခြင်းလဲဆိုဘယ်ထဲမှာရှာမှာဘယ်တော့မှရှာမှာတော့ခန္ဓာကဖြစ်ပြတည်တဲ့ဉာဏ်ကမဲ့ဒါပြုံးလေမတွေ့အောင်လားတွေ့ရလားခန္ဓာဆိုတဘောတရားဆွတ်မီဆိုငါဆိုဒိဋ္ဌိလာစရာကြောင်း
ရှိပါဦးမလားဟောညံဆိုတဘောတရားကြာရတည်ဘောဒါညံလောက်ပဲလို့တည်တော့ညံဘက်ကမကပ်ဘူးဆိုချက်မာနာလဲလာစရာကြောင်းရှိပါဦးမလားဟောနောက်ကလည်းမာနာလည်းမလာတော့ညံဘက်ကတိတ်မကန်နဲ့ဟုတ်နော်ခန္ဓာဘက်မကိုက်တော့ဟောဒိဋ္ဌိလည်းမလာတော့အဲ့တော့ဘုရားကဟောတာရှိတယ်ဓမ္မစကြာမှာဟုတ်နော်ဧတိခောဘိကဝေဥဘောအန္တေအနုပကမ္မမစ္စိမာပရိပရာတထာဂတိနာဘိတံဗုဒ္ဓါသက္ခုကရဏီညာနာကရဏီဥပတမယပညာယတံဗောဓာယနိဗ္ဗာနာယတံဝတ္တတိကြားဘူးလားကြားဘူးလားနားထောင်ကောင်းတဲ့လီတိုင်းနဲ့ဆိုပြရင်မကောင်းဘူးလားအေးကောင်းလက်ဆွဲရပါဦးဧတိခောဗိခဝေဥဘောအန္တေအနုပကမ္မအဲ့လိုအမှတ်တကယ်ပြောမှဆိုရှင်ဟုတ်ပြီနော်အဲ့ဥမာကြည့်မယ်ဒီခန္ဓာဘက်ကလည်းမကန်နဲ့ညံဘက်ကလည်းမကန်နဲ့အလေလန်းကရှောက်တယ်ဘယ်လန်းရှောက်လေလန်းရှောက်ဖြစ်လိုက်ပြက်လိုက်တဘောကြမတိအောင်လားတိရလားမြဲလားမမြဲဘူးလားနှိမ့်ဆလားနှိမ့်ဆလားချမ်းသာလားဆင်းရဲလားဒုက္ခလားဒုက္ခလားဟောဒုက္ခဆိုတဘောတရားကိုမြင်လိုက်ပြီးဆိုရင်တဏှာလဲဆင်သွားတယ်။ဘာလဲဆင်သွားရတော့အဲ့တော့တဏှာမာနာဒိဋ္ဌိမဆင်မလားဆင်လားတဏှာမာနာဒိဋ္ဌိကဘာတရားလဲဘာကိုချဲ့ထွန်တတ်တဲ့တရားတော့အခုတန်တရားချဲ့ထွန်တတ်တဲ့အကြောင်းတရားလာသေးလားခန္ဓာဘာရောက်ရလို့တဏှာလဲမဆင်ဘူးလားမာနာဒိဋ္ဌိလည်းမဆင်ဘူးလားခန္ဓာအစဉ်ကဘာနဲ့ရှင်နေလို့အဲ့ဒါခန္ဓာရှိကဖြစ်ပြတည်တဲ့ဉာဏ်ကမဲ့ပြောပါဦးအဲ့ဒီလိုစ조사လို့အာစိဏကံဖြစ်ကြောင်းဖန်မှုထိုတိတူကအယူမလွဲကရိမြေဤဆိုတဲ့တဘောတရားမရှိလားရှိလားအဲ့ဒီလိုစ조사နေချိန်မှာအချက်နှစ်ချက်တော့တည်ထားလက်ရှိခန္ဓာမတွေ့တာနဲ့နောင်လာဘဝမတောင်းတာနဲ့လက်ရှိခန္ဓာလည်းတွေ့တာစရာမရှိဘူးဒုက္ခတစ္ဆာကြီးဘာတစ္ဆာကြီးတော့နောင်လာဘဝလည်းမျောလဲတောင်းတာစရာမရှိဘူးဘာတစ္ဆာဘာတစ္ဆာတော့ဟောဒုက္ခတစ္ဆာလို့တည့်ရတော့ဝိစာမချုပ်ဘူးလားနောင်ခန္ဓာပေါင်းများစွာကိုတရားနာမတောင်းတာတော့ဆိုတဏှာလည်းမချုပ်ဘူးလားအဝိစာလည်းချုပ်တဏှာလည်းချုပ်မချုပ်လားချုပ်လားအဲ့တန်တရားစကံထွက်လန်းဆောင်မရောက်လည်းရလားတစ္ဆာနဲ့ထွက်မလားညံနဲ့ထွက်မလားကြိုးစားမလို့ဘလားလိုအပ်တလားသောတာပန်လည်းမဖြစ်နိုင်ဘူးလားခုကခန္ဓာဘာရောက်နေအောင်ခန္ဓာတခြားလားရှုကံလားဟောအရှုကံကဖြစ်ပြဲတည်တဲ့ညံကမက်မရှုလားရှိလားခွဲကြောင်ကျိုးတော့ညံရှိရရှုကံကအကြောင်းနောက်ကတိတာကအကျိုးတခြားလားအကြောင်းနဲ့ကျိုးလားရုံဏတိလည်းမပါဘူးလားအကြောင်းကျိုးတိလည်းမပါဘူးလားဖြစ်ပြမြင်လည်းမပါဘူးလားအဲ့ဒါဆိုစရာအရိယာစခန်းခီးမဝေအနည်းလေးမှရှိမှပဲဘုသူကြောင်းတိအောင်အင်းညေခန္ဓာအင်းညေနိဗ္ဗာန်တိခန္ဓာကြောင့်မတိဘဲနဲ့ဘုသူမှနိဗ္ဗာန်မရဘူးတဲ့နိဗ္ဗာန်ကိုတကယ်လို့ကျင်တယ်ဆိုခန္ဓာကြောင့်တိအောင်ကြိုးစားရမှာဘာလို့မှာတော့ဘာလို့မှာတော့ကြိုးစားရရင်မြင့်မြတ်တဲ့လူလားမရှိမဖြစ်နိုင်ဘူးလားဖြစ်နိုင်လားလူဘွားကိုရနေပြီမြင့်မြတ်ရအောင်ရှာတော့မလို့လားလိုအပ်တလားခန္ဓာဘာရောက်မယ်အခန္ဓာကဖြစ်ပြတည်တဲ့ဉာဏ်ကမယ်ခန္ဓာရှိဖြစ်ပြဘာတစ္စာတည်တဲ့ဉာဏ်ကတည်တော့တဲ့ဝိဇ္ဇာတဏှာတွေဟာသမုဒ္ဒေချောရဉာဏ်တည်ရကသစ္စာပနဲ့ချက်ဟောသစ္စာလေးချက်တပိုင်းနဲ့ကိုက်ညီတော့ဆိုရောဂီတို့ဖြစ်ခြင်းတဲ့အရိယာရောက်ခြင်းတဲ့နိဗ္ဗာန်ရောက်နိုင်ကိုမရှိလားရှိလားတခြားလုံလုံနေရလားမြင့်မြတ်တဲ့လုံလုံနေလို့လားဒါမြင့်မြတ်တဲ့လုံလုံမယ်ဆိုမြင့်မြတ်အောင်ရှာတော့မလိုဘူးလားလိုအပ်တလားဒါကြောင့်လူဘဝမှာအမျက်ရှာပြောအောင်ဟေးတရားရှိရာမြင့်မြတ်ရာတဘောတရားတွေကိုရှာဖွေ၍တွေ့ရှိကအရိယာစကံတလန်းနိုင်တဲ့တူတော်ကောင်းများဖြစ်ကြပါစေလို့တိုက်တွန်းရင်းနဲ့အချင်းစိတ်ပြီးဖြစ်တဲ့အတွက်တော်ကြောင်းစို့ဗျာ